င်္ဂလာပါရှင်ကျမကတော့ချူချူဆမ်းပါ GPP ရုံးမြေတန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါထိုင်းမှာမြန်မာအလုပ်သမားတွေကိုပွဲစားတွေကအလုပ်သွင်းပေးခစမတ်ကြီးအစမတန်တောင်းပြီးသူတို့သွင်းပေးတဲ့အလုပ်ရုံတွေမှာလုပ်ငန်းခွင်ဖိနှိပ်မှုအလုပ်သမားအခွင့်အရေးချိုးဖောက်ခံရမှုများစွာကြုံနေရတယ်လို့အလုပ်သမားတွေကပြောပါတယ်ဇွဲသစ်သတင်းပေးပို့ထားပါတယ်ရှင်ထိုင်းနိုင်ငံအလယ်ပိုင်းရရှ်ပူရီခိုင်မှာမြန်မာလူသမားတွေကိုပွဲစားတွေကထိုင်းအလုပ်ရှင်တွေနဲ့ပူးပေါင်းကအလုပ်သွင်းကစမတ်ကြီးအစမတန်တောင်းပြီးသူတို့သွင်းပေးတဲ့အလုပ်ရုံဆက်ရုံတွေမှာအလုပ်သမားခွင့်ရများစွာချိုးဖောက်ခံနေရတယ်လို့ကာယကံရှင်လူသမားတွေစီကသိရပါဗျ။အလုပ်သမားတွေကိုပွဲစားတွေကရရှ်ပူရီခိုင်ကအုံသီးဆက်ရုံတစ်ခုကိုအလုပ်သွင်းပေးကတဦးကိုဘတ်9500ကနေ6500အထိတောင်းပြီးအလုပ်သွင်းပေးခဲ့တာဖြစ်ပါတယ်။အုံဒီဆက်ရုံတွင်မှတရက်ကိုအလုတ်ချိန်18နာရီထပ်မနဲ့အလုတ်လုပ်ရပြီးအလုတ်နားချိန်လည်းခဏတာအနားပေးတယ်လို့ဆိုပါရယ်အလုတ်သမားတွေကိုလှုပ်အားကပြပြဝဝမရှင်းပေးတာလှုပ်အားမတန်တဆခိုင်းတာအလုတ်ချိန်များပြားလွန်းတာနဲ့လုပ်ငန်းခွင်အတွင်တနပ်ပြချင်းချောက်တာတွေစတဲ့အလုတ်သမားခွင့်ရချုပ်ဖောက်ခံရမှုများစွာကြုံနေရတယ်လို့ကာယကံရှင်လုပ်သမားတွေကပြောပါရယ်အလုတ်ကပုတ်ပြတ်ဆိုပြီးမှပတ်စံမထွက်ဘူးကိုဘာလို့လဲဆိုတော့မနက်ခင်း9နာရီရနေပြီးတော့အလုတ်ဆင်းလိုက်ပြီးဆိုရင်နေ့ကင်းထမင်းစားချိန်လည်းနားချိန်တိတ်မပေးဘူးညကင်းတနိုင်းနှစ်နိုင်ပြင်တနိုင်းနှစ်နိုင်မှတမိတို့အလုတ်သိမ်းရတယ်ပေါ့နော်အဲ့ဒါကိုပတ်စံကတနေ့ကိုလောက်မှမရဘူး15ရက်တဝီုံမှ1000ကျော်2000ကျော်အဲ့လောက်ပဲထွက်တယ်အဲ့ဒီကတထေရပတ်စံပေးခြင်းတလောက်မှပေးတယ်ပေါ့နော်ပတ်စံထွက်လည်းမမှန်ဘူးသူပေးခြင်းတလောက်ပေးတယ်သူပေးတာမယူဘဲနဲ့ကိုယ်ဘက်ကနေပြီးတော့အခုလှုပ်သမားတွေဘက်ကနေပြောတယ်ဆိုရင်အဲ့လိုမျိုးတနေ့ထုတ်ပြီးတော့တနေ့နဲ့ရှိန်ချောက်တယ်အဲ့လိုဒုတ်တွေပါတွေယူတယ်ပြီးတော့ဒုတ်တွေပါနဲ့ရိုက်မလို့ပါညာလှုပ်တယ်တထေရအဲ့ညာကမောင်းထုတ်လိုက်တာတော့ရောက်30ကျော်တယ်အဲ့ဒီအုံသီးယုံမှလှုပ်တာတော့ကံမောရှားတွေရောပမာတွေရောဆိုရောက်100လောက်တော့ရှိတယ်တထေညာတွင်ချင်းနှင်ထုတ်တာပေါ့နော်နှင်ထုတ်တဲ့ပြီးတမီးတို့ပလိတ်တိုင်ပြီးတော့ပလိတ်ဖန်းခိုင်းနေပေါ့နော်လူသမားတွေဟာထိုင်းနိုင်ငံတွင်းမှာနေထိုင်လုပ်လုပ်ကင်ခွင့်ထောက်ထားမရှိတာကြောင့်အခုလိုအခွင့်အရေးချိုးဖောက်ခံရမှုတွေကိုတပ်ဆိုင်ရာထိုင်းအာဏာပိုင်တွေစီမတိုင်ကြားရဲဘူးလို့ပြောပါရယ်။ဒါအပြင်လူသမားတွေကိုထိုင်းလုပ်ငန်းရှင်ကလုံအားမတန်တဆခိုင်းစေပြီးလောအကပြပြဝဝမရှင်းပေးလို့တောင်းဆိုရင်လည်းအထောက်ထားမရှိတဲ့အတွက်ထိုင်းရဲကိုအပီဖန်ခိုင်းမယ်လို့ချင်းချောက်ခံရကြောင်းလည်းလူသမားတွေကပြောပါရယ်။အလို့သမားရေးဆောင်ရွက်သူတွေကအခုလိုအလို့သမားအခွင့်အရေးချိုးဖောက်ခံရမှုတွေထိုင်းနိုင်ငံနေရာအနှံ့မှာပုံစံမျိုးစုံနဲ့ကြုံနေရကြောင်းသိရှိရပြီးအလို့သမားတွေအနေနဲ့ထိုင်းရဲ့တည်ဆဲဥပဒေတွေကိုပြပြဝဝနားလည်ဖို့နဲ့တခုခုတိုင်ကြားမယ်ဆိုရင်မှန်ကန်ကြောင်းတသက်အချက်လက်ထောက်ထားခိုင်ခိုင်မာမာရှိဖို့လိုအပ်တယ်လို့ပြောပါရယ်။အဲ့ဒီလိုမျိုးအခွင့်အရေးချိုးဖောက်တဲ့ဆိုရင်ထိုင်းနိုင်ငံမှာအလို့ဖြစ်အလို့သမားကာဝေးဆက်ချော်ရေးဥပဒေဆိုတာရှိနေလို့ကြောင်းကျွန်တော်အမှန်တကယ်အလို့သမားအခွင့်အရေးချိုးဖောက်ခဲ့တဲ့ဆိုရင်တိကျကံမာတဲ့အချက်လေးကိုယူပြီးမှကျွန်တော်ကထိုင်းနိုင်ငံရဲ့အစိုးရအလုပ်သမားဝန်ထမ်းလက်အောက်ခံဖြစ်တဲ့ဒီစဝါဒီကံဆိုတဲ့အလုပ်သမားဖွင့်လို့ရုံမှာတွားပြီးတရားဝင်ဖွင့်လို့ရပါတယ်ခင်ဗျအဲ့တော့အလုပ်သမားတွေကိုကျွန်တော်အဆုံးမသိပေးချင်တာတော့ကိုကျောက်စီရနိုင်ငံရဲ့ဥပဒေအရပါတယ်လေကိုမှတရားဝင်ဆက်ဆက်တမ်းဘယ်လိုပါဒီကန်ထားမှာလဲကျွန်တော်အသိပေးချင်တာမိမိစာချုပ်ချုပ်ထားတဲ့လုပ်ငန်းအမျိုးအစားပါလေအဲ့အလုပ်ချင်ရင်ဘာလုပ်လဲအဲ့လုပ်ချင်ရင်အဲ့လုပ်ငန်းနဲ့ပဲတက်မအောင်လုပ်ပါအဲ့လိုမလုပ်ဘူးဆိုရင်ကျွန်တော်ဖန်ရှင်အင်းမျိုးတွေလည်းခံနိုင်ပါတယ်ဆိုတော့အဲ့ဒီမှာလည်းပြီးခဲ့တဲ့ရက်ပိုင်းကလည်းထိုင်းနိုင်ငံပရာချင်ပူရီခရိုင်နယ်ကရိုဂျာနာဆက်မှုဆောင်မှာတရုတ်လုပ်ငန်းရှင်တစ်ထေကမြန်မာအလုပ်သမားအယောက်900နီးပါးကိုလောက်ခလာစာနှစ်လစာမရှင်းပေးတာကြောင့်အလုပ်သမားတွေဟာလုပ်ငန်းခွင်ရှင်မှာပိတ်ဆို့ဆန္ဒပြတောင်းဆိုခဲ့ကြပါတယ်လက်ရှိထိုင်းနိုင်ငံခရိုင်89ခုမှာအလုပ်လုပ်ကိုင်နေကြတဲ့မြန်မာရွှေပြောင်းလုပ်သမားဦးရေဟာ6တန်းကျော်9တန်းနီးပါးရှိနေပြီလို့အလုပ်သမားရေးလုပ်ဆောင်သူတွေကခန့်မှန်းပြောပါရယ်အလုပ်သမားတွေဟာလုပ်ငန်းခွင်တွေမှာလောက်ခလာစာပြပြဝဝမရတာလုံလောက်တဲ့ကျန်းမာရေးစောင့်ရှောက်မှုမရတာလုပ်ငန်းခွင်အတွင်းဖိနှိပ်ခံရတာတွေနဲ့အလုပ်သမားခွင့်ရေးချုပ်ဖောက်ခံရတာတွေများစွာကြုံနေရတယ်လို့ထိုင်းရောက်အလုပ်သမားရေးလှုပ်ရှားသူတွေကပြောပါရယ်ခင်ဗျာကျွန်တော်ဇွဲသစ်ပါမကွေးတိုင်းမြိုင်မြို့နယ်ကန်ဒီပြူရွာကပြူစော်တီခေါင်းဆောင်ကငွေဆက်ကူကိုမိတူကူပြီးသူ့ရဲ့တစိုက်တုံးကိုထုနှိပ်ကတရားဝင်ငွေကြေးသဖွယ်ရွာတဲကပြည်သူတွေကိုသုံးဆွဲခိုင်းနေတယ်လို့ပြူရွာအတွင်းကထွက်ပြေးလွတ်မြောက်လာသူတွေကပြောပါတယ်။မြိုင်မြို့နယ်6မိုင်လောက်ဝေးတဲ့ကန်ဒီကျေးရွာဟာအာဏာသိမ်းစကာလကလေးကကြန့်ခိုင်ဖို့ပြောရေးပါတီဝင်ကျော်စံဝင်းကပြည်သူစစ်ခေါင်းဆောင်အဖြစ်တာဝန်ယူပြီးတဲ့နောက်ပြူစော်တီကျေးရွာဖြစ်လာခဲ့တာပါ။အဲ့ဒီပြစော်တီခေါင်းဆောင်ကမြန်မာငွေကျပ်1000တန်း900တန်းနဲ့1000တန်းကိုမိတူရိုက်ထုတ်ပြီးဒစိုက်တုံထုပေးကကျေးရွာအတွင်းလဲပတ်တဲ့ငွေကြေးအဖြစ်ဩဂုတ်လ9ရက်နေ့ကစတင်အသုံးပြုခဲ့တာလို့သိရပါတယ်။ဒါပြင်ကျေးရွာတွေကလူတွေထွက်ပြေးမှဆိုလို့မှတ်ပုတ်တင်တို့အိမ်နောက်စုဇီယာတို့ကိုလည်းသိမ်းဆဲထားပြီးတခြားဒေသတွေမှအလုတ်သွားလုပ်တဲ့သူတွေကကျေးရွာထက်ကိုပတ်စံပြန့်လွှဲရင်လည်း
ပြစောတိကောင်းဆောင်ရဲ့တားဖြစ်သူကနေတဆင့်လွှဲရတာကြောင့်ဒေသခံတွေကိုငွေကြေးပြန်လဲထုတ်ပေးတဲ့နေရာမှာငွေသားမထုတ်ပေးဘဲတစ်စိတ်တုံးခန့်နှိပ်ထားတဲ့မိတ္တူကူထားတဲ့ငွေဆက်ကူတွေကိုပဲပြန်လဲထုတ်ပေးနေတာလို့ညာမျိုးနယ်ပကဖတာဝန်ရှိသူတဦးကပြောပါတယ်ကြေးရွာတွေကဈေးသက်တွေအနေနဲ့လဲပြစောတိကောင်းဆောင်အမိန့်နဲ့အဲ့ဒီငွေကိုလက်မခံချင်းလဲလက်ခံနေရတယ်လို့ဆိုပါတယ် ကဏီရဟာအင်အားစု900ကျော်ပြည်သူ1200နီးပါးနေထိုင်တဲ့ခြေရွာဖြစ်ပြီးအပြင်ကိုထွက်ပြေးလွတ်မြောက်လာသူက1200ကျော်ရှိပြီလို့သိရပါတယ်ရှင်ဒီပီပီယုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်မကတော့ကျေးဇူးတင်ပါတယ်ရှင်